အားလုံးမင်္ဂလာပါကျွန်တော်နယ်လင်းဒီနေ့တင်ပြပေးမယ့်အကြောင်းကတော့အန်ဒရိုက်ဖုန်းကိုအသုံးပြုပြီးတော့မိမိရဲ့ယူတျူဘ်ချန်နယ်ထဲမှာကတ္တမိုက်ချန်နယ်ကိုရှာမတွေ့လို့အစဉ်ပြေဖြစ်နေတဲ့ညီကိုတွေတို့အခုညီဖြစ်စေဖို့ရည်ရွယ်ပြီးတော့ဒီဗီဒီယိုဖိုင်ကိုတင်လိုက်ရခြင်းဖြစ်ပါတယ်ကဲ let's go စကြရအောင်ရင်းဆုံးမိမိရဲ့ယူတျူဘ်ထဲကိုဝင်မယ်နော် ဒီအိုင်ကွန်လေးတဲ့ကိုချက်နှစ်ဝင်ဒီမှာလမ်းမောအောက်ဆုံးမှာရှိတဲ့လမ်းမောဆိုတဲ့ဟာလေးကိုထပ်ဆုံးထပ်ပြီးတော့ဝင်မယ်ဒီမှာခရုံးပေါ်လာပြီဒီမှာခရုံးကိုဝင်မယ် ကောင်းဝင်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီစက်ကလေး30ထဲကိုဝင်မယ်ဒီမှာ new test နော်ဒက်စက်တော့လေးအမှန်ချစ်ချစ်ပြီးလားစက်တော့လေးအမှန်ချစ်ချစ်ပြီးလားပြီးပြီဆိုလို့ရှိရင်ဒီစက်30ထဲကိုပဲပြန်ဝင် မတက်စတော့ကျွန်တော်အမှန်ချစ်တာရနော်ဒီစက်30တဲ့ကိုပြောမှာဒီမှာ new test new test ဆိုတာရှိတယ်အ new test ကိုပဲနှိပ်လိုက်အဲဒါပါကိုကရေရောက်ဝိုင်း new test ကိုနှိပ်ကြတယ်ကိုကရေရောက်ဝိုင်းကိုကရေရောက်သွားပြီဆိုရင်ကျွန်တော်တို့ဒီ youtube ဆိုတဲ့ဟာဒီ wine ဆိုတဲ့ youtube လေးတွေကိုဝင်မယ်နော် wine ဆိုတဲ့ဒီ youtube လေးတွေကိုဝင်မယ် ခါမှာကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့အကောင့်ကျွန်တော်တို့ရဲ့အကောင့်ရှိနေတယ်ဒီမှာဒီနေရာလေးအဲဒီထဲကိုဝင်မယ်ကျွန်တော်ဒီအကောင့်လေးကိုချက်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ဒီမှာ your channel ဆိုတဲ့တင့် channel ကိုနှိပ်လိုက်ပါအဲခါမှာ customize channel ဆိုတာပေါ်လာပါပြီ customer channel ရှိမယ် manage video ရှိမယ် အမှ customer channel ကို ဝင် လိုက်ပါ ကျွန်တော်တို့ customer channel တွေကိုဝင်ရောက်သွားပါပြီ။ဒီမှာ customer channel ရောက်ပြီဆိုလို့ရှိရင်ဆရာတင်ပေးထားတဲ့အတိုင်းဆရာဒီတင်ပေးထားတဲ့အတိုင်းပေါ့နော်။ဒါကတော့ကျွန်တော်ဆရာကြီးတင်ပေးထားတဲ့အတိုင်းဒါဝင်ရောက်လုပ်ကြည့်ကြပါဖြစ်ပါတယ်။ဒီမှာမိမိ customer channel တွေမှာပေါ့နော်။အဲမိရဲ့ဒီ profile picture ကိုထည့်မှာလား။ဒါမှမဟုတ် အောက်မှာ banner image ထည့်မှာလားဒါအောက်မှာ watermark ထည့်မှာလားနော်ကျန်တဲ့ထည့်လို့ရပါပြီအားလုံးကိုကျေးဇူးတင်ပါတယ်